CD 밴 뺐네 니소마 시리바레 호 내리야 파파와 아 니소마 CD 밴 뺐네 니소마 시니 니소마 CD 밴 시니 နိုင်ငံပေါင်း၁၆နိုင်ငံကကုမ္ပဏီပေါင်း၁၅၀ကျော်ပါဝင်ပြသမဲ့ဒီပြဝဲမှာရေတပ်စင်ပစ္စည်းတွေနဲ့အတူမြေဒီလာသုံးစွန့်အင်စွန့်ပစ်စွန့်အင်လောင်စာစီတဘာဝတက်ငွေနေအောင်ကြီးသုံးစွန့်အင်လေနဲ့ရေအားလျှက်စစ်စွန့်အင်တွေပါဝင်တဲ့နောက်ဆုံးပေါ်နည်းပညာတွေပြသမှာဖြစ်ပါတယ်ဒီပြဝဲမှာရန်ကုန်မြို့တော်စီပင်ကလည်းလက်ရှိဆောင်ရွက်နေတဲ့ရေတပ်စင်ပေးမှုအကြောင်းပြသဖို့ရှိနေပါတယ်ဒီ VCTC ကနေပြီးတော့ဒီဆောင်ရွက်နေတဲ့ကျွန်တော်တို့လုပ်ငန်းတွေကျွန်တော်တို့ဒါဖြည့်သွင်းပြသသွားမှာဖြစ်ပါတယ်။အခုကျွန်တော်တို့ဒီရေတပ်စင်ပေးဝေးနေတဲ့ရေတပ်စင်ဆက်ယုံနေတဲ့ကျွန်တော်ကပုံစံတွေအခုခါကျွန်တော်တို့ရှိလေတွင်းမှုလျှော့ချတာကိုကျွန်တော်တို့ VCTC ကနိုင်ငံကနေပူးပေါင်းဆောင်ရွက်နေတဲ့လုပ်ငန်းတွေအခုနောက်တစ်ခါကျွန်တော်တို့ဒီဆက်ဆက်ပြီးတော့ကျွန်တော်တို့က project တွေဆက်လက်ဆောင်ရွက်မဲ့အနေအထားတွေကျွန်တော်တို့ဒီမှာပြသမှာဖြစ်ပါတယ်။ပြပွဲရက်ဒီမှာတက်သည့်ပညာရှင်တွေကရေအရင်းမြစ်စီမံခန့်ခွဲမှုအကြောင်းနဲ့မြန်မာနိုင်ငံရဲ့နေအောင်ခြေသုံးစွန့်အကြောင်းစိမ့်လန်းခြင်းနည်းပညာတွေအကြောင်းဆွေးနွေးမှလည်းဖြစ်ပါတယ်ဒီပွဲကနေနိုင်ငံတကာကနောက်ဆုံးပေါ်နည်းပညာတွေစနစ်တွေလေ့လာပြီးမြန်မာနိုင်ငံရဲ့ရေပေးဝေးစနစ်ကိုလည်းပုံမှန်ဖွံ့ဖြိုးအောင်လုပ်ဖို့အခွင့်အလမ်းလေးရရှိမှဖြစ်တယ်လို့ဦးမျိုးသိန်းကဆိုပါတယ်တန်ဆင်းတဲ့တောက်တုံးရင်ဖြစ်ဖို့ဆိုတာအင်တန်အရေးကြီးပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒီပွဲမှာကျွန်တော်တို့ကခေတ်မီနည်းပညာတွေနောက်ဆုံးပေါ်နည်းပညာတွေနောက်ဒီစနစ်ဒီနောက်တစ်ခါကျွန်တော်တို့အသုံးဆောင်ပစ္စည်းတွေပစ္စည်းကိရိယာတွေပေါ့ဒါတွေကိုဒီမှာကျွန်တော်တို့ကြည့်ရှုနိုင်ခြင်းအဖြစ်ဒါကျွန်တော်တို့ရဲ့ရေပေးပြီးစနစ်ကိုလည်းကျွန်တော်တို့ပုံပုံပြအောင်လုပ်ဖို့ကျွန်တော်တို့ဒါဒီအခွင့်အလမ်းတွေကျွန်တော်တို့ရရှိမှာဖြစ်ပါတယ်နောက်ထပ်မံပြီးတော့လည်းဒါနဲ့ပတ်သက်ပြီးတော့ဒီရေပေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့တိုးချဲ့ဆောင်ရွက်ဖို့ကျွန်တော်တို့ဒါဆက်လက်ပြီးတော့ဒီသက်ဆိုင်ရာဖွဲ့စည်းတွေမှာဒီပွဲမှာတက်ရောက်လာတဲ့ဖွဲ့စည်းတွေနဲ့ကျွန်တော်တို့ဒါပေါင်းဆက်ဆောင်ရွက်ဖို့အခွင့်အလမ်းတွေကျွန်တော်တို့ရလာနိုင်မှာဖြစ်ပါတယ်